not to say. I mean, it's second day. Romans 10:17. 이제 알아듣거나. 로미 서로 씨 서로 신위. 여기다 히리야. 네, 더 같이야. 더 히더. 마사 니네 더 타나 바파 더 타나 후 더 타나 후니 바파 더 요아글루드 타마. 영지진디. 단단단나니 되라. 차나진 아피피 단나후 나 단나바카 단나후. 차나진디래 단나후니. 대야드킨 자가로 아피피 바카로 유아글루타노. 여러 세만의 영지진 피포예 단나금이라 단나노노니. 대야 자가우 자부로래. 니소로 그 반나후라 사이와 다부토 아글루. 아멘. 아멘. 어 띠나 바만 못이 외네 몇시 매이 용리라 모부 더 자라는 애들 밀어는 그 녹사라는 애 비로 밀어 나야 밀어 저 심만의 용지진하 폐야의 누구바도가 왜 띠시고 여울라라 피해 따나 논논이 밀어나 요아빈 다 했을 거라 보니까 여러 니마 루네야 폐와 키가 폐야 까운의 루 렉한나라 용의 루 렉한나라 사요하네 뚜루에 딜레 과라 나라 밀어 와라 과라 위야 ကျောင်းနဲ့ လူ လက်ခံတာ ဒီနေ့ ကဘာကြီးဘဝ လူတွေက ကောင်းတဲ့ လူကို ဖျား လက်ခံမယ် လို့ ထင်တယ် ဟောလာ ဟော ပိုတယ် ဖာ ချုံမ သာရ ပွာလာ ဂေဒီ ကြာရ တူလို့ ဝဲ တိတ် ဖာ တော် ဗလား ဒါပေမဲ့ ကျန်းစာမှာ ကြည့်တဲ့ အခါ ဖျား ကောင်းတဲ့ လူကို လက်ခံတာလား ယုံတဲ့ လူကို လက်ခံတာလား အစားမကြီး ကွာတယ်လေ စောစီ ခေါ်နေ ကစားရောင်းနေ တူလို့ ဝဲ ပွာ ခေါ်ရ မင်းတို့ ဘာ ခေါ်နေ ပွာနာရာ ပွာနာရာ လက်ခံ အဲ့တော့ ဖျား လက်ခံဖို့ ရန် အတွက်လေ ဘာပဲ လို့လေ ညီတော် နာနေ ကစားရ တူလို့ နာ ဝါနေ လောမ်နာလဲ ယုံကြည်ခြင်းမဲ့လို့ရတယ်အဆုံးတန်းတော့အဲ့တော့အဲ့ဒီစစ်မှန်တဲ့ယုံကြည်ခြင်းကဖျားစကားကိုကြားပြီးတော့မှတင့်စီကိုရောက်လာတာဖြစ်တယ်တာမတာနာနော်နော်နေမြို့တာနာပနဟုယွာကလေးနဲ့ထားတော့ဟဲ့ဒီကတော့မဟုတ်ဘူးအာမင်အာမင်အဲ့တော့တင်ကိုယုံလားနော်ကစားအောင်မနာယုံတာယုံတယ်ဘာဟုယုံလားလဲမနာမတာလဲယုံစကားယုံပြီးကြား ပြာပြာစကားပြာစကားကျွန်တော်လေးထားပြာစကားပြာစကားဆိုတော့ဒီကျန်းတော်တော်လုံးယုံတာလေဒီစောစီတော်ပြီလားဟုတ်ပြာပြာအောင်ယုံတာလားအဲ့ဒါနာပလိုက်ကတော့တာမပြာချင်ဘူးအဲ့ဒါကြီးပဲအဲ့ဒါကြီးအဲ့ဒါကြီးပဲကဲကျွန်တော်တို့ယုံလားပနာ ပါဘူးယုံလားလေပနာမနေလဲပြန်တော့ပါပြန်ပြန်ပြန်ရတယ်ဒီစားစရာမသိလို့တင်တာပဲပတဲကောလာပတဲရပါဘောတဲ့ပတဲကောလာပါမရှာဘူးကိုတင်တဲ့အတိုင်းပြောလို့ရဒီပဲချိုးမို့လို့ပတဲသေးလားပြန်ပေါ်လားပနာမနေလဲ တယ်ကျွန်တော်စာပြေတာဟောဒီပါတော့ပြန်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 ပြ
်စီကိုလာဆိုင်ကျူပရင်ပနာရလာလာပနာကိုသားပြရပနာကြည့်ရပနာပေါ့အာဖယားဖယားကလေကဲကျန်တဲ့လူတွေရောအော်ပါလာလာအောင်ကျမ်းစာမှာကေတင်ချင်းတို့ရောက်တယ်ဆိုတဲ့စကားလုံးကိုတွေ့ဘူးတယ်ဟုတ်ဤဆိုဆွေးနေပါပလာလာဘာခါသူလတောက်ကြီးခေါက်ကြီးနတ်တိပါပလာလို့ဆိုစီဘူးတွေ့ဘူးလားတိပါအတိတ်ပဲဟုတ်တိလားအခေါမျောနတ်ပါ
ကေတင်ညင်းတို့ရောက်ကေတင်ညင်းတို့ရောက်ကေတင်ညင်းတို့ရောက်ဒီလိုချမ်းသာတယ်မှာရတဲ့စကလုံးကျွန်တော်တွေ့ဘူးတဲ့ဆောစီဘူးတဲ့တော်လာနေတောက်ကေခောက်ကေနေတောက်ကေခောက်ကေနေတောက်ကေခောက်ကေတော့မကြည့်ပါမြာအဲ့ဒီကေတင်ညင်းတို့ရောက်တယ်ဆိုစကလုံးရဲ့အဓိပ္ပာယ်ကိုသိလားဒီလိုတောက်ကေခောက်ကေဒီဆောစီလီပလတ်တက္ကလာနဲ့ခောက်မြတ်နဲ့ဘာနာပလားလူကအပြစ်ရှိတယ်။ဘာညောနေဦးတော်တာကမ။တဲအဲ့ဒီအပြစ်ရှိတဲ့လူကအပြစ်စီရင်ခြင်းဆိုရင်ငရဲကိုသွား။ဘာညောလို့တော်တာကမလည်းမသိနေဘူး။ဘာလဲလဲ။နော်လရနော်တဲရတာစညော့။အဲ့ဒီအပင်ငရဲကနေလွတ်ပြီးတော့ကောင်းကင်ဝင်ခွင့်ရတာ။အစနာကေပူပလေထော့ကေတာဘီခေါ်ကြတယ်ဘာလဲ။ပူပလေထော့ကေလလရာလို့နေပါတောက်ကေခေါ်ကေ။အဲ့ဒါကိုချမ်းသာပါကေတင်ခြင်းတို့ရောက်တယ်အဝင်လေးစစ်တေပါပလာခေါမြော်လာဝင်နေကွာဥကေခေါ်ကြရမှာပူတေရော်လာလာရဲကေဒင်းညင်းတို့ရောက်တယ်လို့ပြောရင်တေမီတဲဒီစစ်မီတဲလာနေတောက်ကေခေါ်ကင်းနေမရေရနေလွတ်ပြီးကောင်းကင်ဝင်ခွင့်ရတယ်ပူဖလေတော့လာလာရာဒုန်နေမတက်ခွေတာလည်းမျိုးတော့မခုအော်ကေဒင်းညင်းရောက်တဲ့ဆိုစကလုံးရဲ့အဓိပ္ပာယ်ကိုသိပြီလားအပယ်နာပတ်လျာနေတောက်ကေခေါ်ကင်းခေါ်မြော်နေအဲ့တော့ချမ်းသာကေဒင်းညင်းတို့ရောက်ဖို့ဘာကိုယုံရမယ်လို့ပြောတယ်ဘယ်နဲ့ဒီကနေ့တောက်ကြီးခေါကီတမှုတော်ထူလို့ရနေဘာနာမနည်းလဲဆိုစီတော်လားဘာနာမနည်းလဲခရစ်ဘာနဲ့ယေရှုကတော့ပြင်းမလို့ဘူးပေါ့ဆိုင်ရှိခရစ်ဘာနဲ့ယေရှုရဲ့ဘာကိုယုံတာလဲဆိုင်ရှိခရစ်မနည်းလဲဘာလားအမဆိုင်ရှိခရစ်အသွေးပွေပါလာတတ်တယ်ပါအမသွေးရောကယ်ချင်းနဲ့ဒီစားလာပြီစားလာဘုရားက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 ဘုတရားတွေဟောတယ်ဟောတရားတော့အနာယောဂါတွေကိုပျောက်စေတယ်မဘလာဝရဝါရှုဝါချာတရှုတရှာတိပါဟောလားမြာဟုတ်တယ်ဆိုတရားဟောတဲ့ကာတခါတလေတထင်းတွေကိုသတိပေးတဲ့စကားပြောတယ်ဟောဟောတရားချက်တော့ဒီဟိပလော့ပွားသူတော့ဦးကြီးမြာအဲ့ဒါတထင်းတွေနဲ့ပဲဆိုင်တယ်အဝင်တွေကချုံလာတယ်ဘခါတယ်ဘသူတော့တခါတလေစင်းရဲသားတွေကိုသတိပေးတယ်ဘလော့ကနေဟိပလော့တော့ဝါပေါ့ပြဟုတ်အဲ့ဒါဆိုလေစင်းရဲသားတွေနဲ့ပဲဆိုင်တယ်ကျွန်တော်တို့တက္ကလာလေးကဘခါရောပေါ့ရပါလားအဲ့ဒါကလေအမှုထမ်းတဲ့လူတွေကိုသတိပေးတယ်ဟိပလော့ဘလော့ကနေဟိပလော့ဘာလမယွာတာမတင်ဖာအဲ့ဒါဆိုလေအမှုထမ်းတဲ့လူတွေနဲ့ပဲဆိုင်တယ်ကျွန်တော်တို့တက္ကလာလေးကမြင်လာဘာမာရာဘာမယွာရာကိုဝါလားအာမချမ်းပါတဲ့လူတွေကိုချမ်းပါအောင်လုပ်ပေးတယ်မဘလကီဝါရှူဝါချာတယ်ဖာအဲ့ဒါလေမချမ်းပါတဲ့လူတွေနဲ့ပဲဆိုင်တယ်ကမြော်တာတက္ကလာလေးသားမြေကဘခါရောတော့အဝဲပေါ်လာဝါရှူဝါချာတယ်ဖာဝါလားပြောချင်တာတကယ်ရှုအသက်တာ33နှစ်ခွဲကာလအတွင်းမှာဆယ်ရှုခရီးရဲ့တောင်းမှုသရှိသနိဘလက်တောင်းနေသူပြောဆိုလှုပ်ဆောင်တဲ့အရာတွေကတာလဝတဲတော်မာဝတိဖတ်နေလူတချို့နဲ့ဆိုင်တယ်လူတချို့နဲ့ဆိုင်တယ်လူတချို့နဲ့ဆိုင်တယ်ဟွာပါထွဲပါခါရဝတနောရဝတနောဝတနောတဲ့သလောကလုံးနဲ့မဆိုင်သေးဘူးဝင်တဲ့ပါခါရပါခဲလည်းဒီမှာအဲ့ဒီအချိန်မှာမမွေးသေးတဲ့ကျွန်တော်တို့နဲ့မဆိုင်သေးဘူးဟွာလောတူဖလက်ဒီပါတဲ့ဖတ်နေတပါခါဒီပါတဲ့တလောကလုံးနဲ့ဆိုင်တဲ့သခင်ယေရှုရဲ့လှုပ်ဆောင်ချက်ကဆိုင်ရှုခရီလောတပိတမလာဘခါရောတာဝခဲလနဲ့ဘယ်မှာရှိလဲဆိုရင်ကားတိုင်းပေါ်မှာရှိတယ်လောသူစညာလို့လည်းဟောတာပဲနော်အာမင်အာမင်အဲ့ဒီကားတိုင်းမှာကားတိုင်းမှာခရစ်တော်ရဲ့လှုပ်ဆောင်ချက်ကတော့ဆိုင်ရှုခရီတမလာသူစညာလို့နဲ့တလောကလုံးနဲ့ဆိုင်တဲ့ဘခါရောဝခဲလောအဲ့ဒီအချိန်မှာမမွေးသေးတဲ့ကျွန်တော်တို့နဲ့လည်းဆိုင်တာအဝတ်တချောတော့လာဝစီဝချောတော့နဲ့နော်ဘခါစကောဝရလာပွာလာတူဖက်ဒီပါလာတယ်တော့ဒါချမ်းသာဒီလိုပြောတယ်ဆောစီတေဝကြီးဂျေဇုတော်ကိုယုံကြည်သောအဖြစ်ဘွာလာအနာဝဒတပ်တပ်ဖို့နေတော့ by grace through faith လောတနာတော့တပ်တပ်ဖို့ကိုကေတင်ချင်းတို့ရောက်ရဤ we are safe ဒီလိုပြောတယ်ဘုန်နေပါတောက်ခေခေါ်ခေတော့တော်လားမြာအဲ့ဂျေဇုတော်ကိုယုံကြည်တယ်လို့ပြောတယ်တစ်ဖက်နဲ့နာဝဒတပ်တပ်ဖို့ဘာဝယုံလာလဲနာမ်လာလဲဘာဝယုံလာလဲနာမ်လာလဲဘာဝယုံလာလဲနာမ်လာလဲဂျေဇုတော်ကိုယုံကြည်သောအဖြစ်ကေတင်ချင်းတို့ရောက်ရ၏တဏ္ဏခေါလို့တပ်ပစာဖို့ကိုလည်းနေတောက်ကြီးခေါကိနော်ပြောကြည့်ပါဦးဘယ်လိုလဲ
တဲ့ဘာတဲ့ပြပါလိပါကျေးဇူးပါဘယ်လိုလုပ်တော့ဟောဘလတမ်းတော့ဟောတော့တန်းနာဟောဟောဘတူလတောက်ကြီးခေါကြီးရာအဲ့တော့ဘာကိုယုံတာလဲဘာနာမလို့လဲဟောဘလတော့ဟောဘလတော့ဘာလို့ယုံတာလဲဘာနာမလို့လဲတတ်ဖို့ grace တတ်ကျေးဇူးတော့တဘလူတဖို့ဘာလို့ယုံတာလဲနာမလို့လဲတဘလူတဖို့ကျေးဇူးတော်ဆိုတာခရစ်တော်ကတင့်အပြစ်ကြွေးအာလုံကားတွေမှာစပ်ပေးပြီးသွားပြီ။တဘလူတဖို့ဝဲနေခေါပညောနေ။ကယက်မြင့်တကမန်တတာသာသေဖာနေကစားရှုခရစ်စာကေဝီဒီတကြွေးလာတကမန်တွေဖာ။တကယ်ရှုစပ်ပြီးပြီလားမစပ်ရသေးဘူးလား။ကစားရှုခရစ်ဟေ့ပွေဝီလီယာတဟေဘာဒီပါ။ဒါဆိုရင်တင်းယုံကြည်စပ်ပေးမှာလားစပ်ပေးပြီးကြောင်းကိုယုံကြည်တာလား။နမေနမေကနာမဝဲကစဝဲကဟိနနာပွေအမြင်မိမှာခေါနေနေတာလဟိဝဲပွေဝီတခါနေနာခွာတာလဟိဝဲပွေဝီတနာကေရှုလဝါကတိုင်မောကိုအေဒီဘလောက်တော့တက်တာလဲဆက်ရှုကိုထော်တော့သူစညာလိုလဲအေဒီရှာလဲ30ပါဝင်ခြင်းပေါ့အေဒီ30တခုခွာပဲနော်အေဒီ30ပါဝင်ခြင်းမှာတကေရှုကားတိုင်မှာကျွန်တော်ရဲ့အပြစ်ချွေးအားလုံးကိုဆက်ပြီးတယ်ဒီ30ပြန်နေတဲ့ဆိုရှုခရီးဟိဝါကိုကယ်ကစီလာတာမှတမှာပေါ့အဲ့ဒီချိန်မှာကျွန်တော်တို့မွေးပြီလားဟဲ့နေပုတ်ပြက်လျာပုတ်ပြက်လားနေမှာမသိဘူးပုတ်ပြက်လဲမှာသိရမှာဒါပေမဲ့ကျွန်တော်တို့မွေးခင်ကတည်းကတကယ်ရှုဆက်ပေးပြီးသွားပြီဒီကလပ်ပုတ်ပြက်တော့ဘာသာကဆိုရှုဟိပွေဝီပဲအာမင်အာမင်ဒါတော့ကျွန်တော်တို့ရဲ့အပြစ်ကြွေးကိုတကယ်ရှုဆက်ပြီးပြီလို့ယုံကြည်တာပပန်နေတော့တလပနာဝနေမြေရလာနော်တလပတာကမလပပလဲလာခါဆက်ရှုပြီးဟိပွေဝီလီနော်ပပနာဝရအဲဒါခါတော့ကျွန်တော်နဲ့မစ်ဆွေဆရာတယောက်နဲ့တဘလနေရတာစရရကဆိုင်ဆိုင်မှာတွေ့ပြီးတော့မှကျွန်တော်သင်တန်းကိစ္စဆွေးနွေးကြလာပလက်ချီတော့လာဆက်ဖတ်တဲ့ဘောရဘာခါတာမလို့အဲလိုဆွေးနွေးနေအဲဒီဆိုင်မှာမုံနေလဲမဆားတာပေါ့အဲဒါပမာလောက်ကိုအဲပြီးသွားတဲ့ခါကျတော့ကျွန်တော်ဆိုင်ရှင်ကိုခေါ်ပြီးတော့ဘာဖြစ်နေပါမာဝီဘရနေပါခေါ်ရဆိုင်ကြအေးတို့သဘောရစားတာပတ်စံဘလောက်ကြလဲဥစ္စာပေးမယ်လို့ပြောတာဘာဖြစ်နေပါကြေရဘူးခေလာကျင်းတော့ပေါ်လာလဲရှာလဲဟောအေးဆိုင်ရှင်ရရောက်လာပြီးတော့ဟောဆိုင်ကြဟဲ့ဝလားဟာခင်ဗျားတို့စားတာအားလုံးနဲ့ဟိုဘက်ကလူတယောက်ရှင်းသွားတယ်လေဟောတရတလသွားတဲ့ကလာနေဘွားဦးလုံးတန်းပါမှုပဲရတယ်ခေလာဝလာလीသူတကယ်ဆိုတော့ကျွန်တော်တို့ကပတ်စံပေးရတော့မှာတပွားတက်တယ်ဘာလို့လဲကြေဒါပေမဲ့တယောက်ကပေးသွားပြီဖြစ်တဲ့တော့ကျွန်တော်ပေးဖို့လိုသေးလားတော့ခေါ်တော့ပေါ်လာနေဟဲ့လေဘောဝီလေးပေါ်နေပပိုင်းလာလို့ရာကျွန်တော်ကလည်းပြောတဲ့အခါမှာဒီတော့အဝတ်တယ်ရတယ်နိဟာကျွန်တော်စိတ်ဆိုးတာတော့တထွက်တာအာသာပြီးတော့တော့ထွက်စေရလားသာပြီးတော့ဘာသာပြီးတော့ဟုတ်တော့ဟုတ်ပေးရမယ်ဟာသူပေးသွားဘာမှတော့ထွက်စေရမလို့ဘူးပပိုင်းဟိလောတာပါလာလေလောနေဘောဝတ်တယ်နာပသာပြီးတော့အတူဘယ်အချိန်ပေးသွားမှလားမသိဘူးပြန်လေဟိလောဝတ်ပွင့်ချီလဲမသိညာဘာသူလဲလဲမသိဘူးမတကားလဲပါပြစီရပါအေးဒါစီရီသန့်ကျူဘာလက်စားပေါ်လာတပ်ပြီအဲကျွန်တော်မသိခင်ရေကသူပေးပြီးသွားပြီလက်ပစီရတယ်ပါချောသွားတယ်ဝဟိဝိညူပါလားအဲလောကကြီးမှာကျွန်တော်မမွေးလာခင်ရေကသခင်ရှုကကျွန်တော်ရဲ့အဖြစ်ကြွေးအားလုံးဆက်ပြီးသွားပြီလက်ပတောမူပတဲ့ဟုတ်ကဲ့လေပါချောသွားတယ်ဆန်ရှုခရီးနော်အဝဟိတိတပ်ပွေဝိလီအဲဒီခရစ်တော်ဆက်ပေးပြီးကြောင်းကိုကျွန်တော်ယုံကြည်တာဖြစ်တယ်ဒါလက်ဆက်ရှုဟိတိပွေလီအပွေတစ်ခါနဲ့ပနာဝရမြေလားအေးချမ်းသာကြည့်အောင်ဝါဆာစီဧဖေဝါသဧဖေစုခနိနေသရုတ်ခိငယ်ရှိကိုသဘောပေါ်ကွီး